ကျွန်တော်လာမယ့်သူတွေအားလုံးသိချင်ကြတဲ့မိကွန်းတစ်ခုကပါလဲဆိုရင်ကျွန်တော်တို့ဂျပန်ရောက်ပြီးတော့ကျောင်းလာကစုနိုင်လားအိမ်ကိုပတ်စံပြန်ပြီးလွှဲနိုင်လားဒါဟုတ်ပေါ့နော်ဒီကိုလာမယ့်သူတွေအားလုံးသိချင်ကြပါပေါ့နော်ကျွန်တော်အပါဝင်လည်းသိချင်ခဲ့တာပဲပေါ့နော်အဲ့တော့ဒီအကြောင်းအရာကိုကျွန်တော်ဒီပြပြပေးသွားမယ်အဲ့တော့ဒီအကြောင်းအရာကိုမပြောရခင်မှာကျွန်တော်တို့အရင်ဆုံးသိရမှာကကျောင်းသားဗီဇာဆိုတဲ့အကြောင်းပေါ့နော်ကျောင်းသားဗီဇာကဘာလဲကျွန်တော်တို့ဒီမှာဘယ်လောက်နေခွင့်ရှိရလဲဘာအလုပ်ချိန်တွေဘယ်လိုမျိုးရှိရလဲဘယ်လောက်အလုပ်လုပ်ခွင့်ရှိရလဲဘာလုပ်တွေရွေးချယ်ခွင့်ရှိရလဲပေါ့နော်ဒါတွေအများကြီးစဉ်းစားရရှိရပါတော့။ညောင်ငွေစကူးတွေရဲ့ intake က2ကြိမ်3ကြိမ်4ကြိမ်ရှိရပါတော့။အများဆုံးကတော့ဒီ April လာကြတဲ့သူရှိတယ်။July လာတဲ့သူရှိတယ်နောက်ပြီးတော့ October လာတဲ့သူရှိရပါတော့။အဲဒီနောက်ထပ်တစ်ကြိမ်က January လာမသိဘူး။ဒါကတော့လာတဲ့သူနဲ့ပေါ့နော်။ဘယ် intake ပဲလာပေါ့နော်။ July မဲလာ April ပဲလာ April ပဲလာ July မဲလာပေါ့နော်။တစ်နှစ်3လအများဆုံးရရပါတော့။တစ်နှစ်3လပြီးတော့မှကျွန်တော်တို့ကကျောင်းကနေပြီးတော့နောက်ထပ်ဗီဇာကိုတက်တန်းတိုးပေးတာပေါ့နော်ဗီဇာတက်တန်းတိုးတဲ့အခါမှာကျွန်တော်တို့ကျောင်းရဲ့စီမင်းစည်းကမ်းတွေရှိရဲလာဝကစီမင်းစည်းကမ်းတွေရှိရဲပေါ့နော်ကျောင်းနဲ့လာပြီဆိုလို့ရှိရင်ကျွန်တော်တို့ကအလုပ်လုပ်ချိန်ကကျောင်းသားတစ်ယောက်မှာ28နာရီရှိရဲတစ်ပတ်ကို28နာရီရှိရဲဒါပေမဲ့ကျွန်တော်တို့အလုပ်လုပ်ချိန်28နာရီအပြည့်မရဘူးပေါ့နော်အလုံးစုံတစ်ပတ်မှရလို့ရှိရင်22နာရီရတယ်24နာရီရတယ်26နာရီရတယ်ပေါ့နော်ဒီတော့ဘာဖြစ်လို့အလုပ်တွေကဒီလိုပဲပေးကြတာလဲ26နာရီလောက်ပဲပေးကြရတယ်ပေါ့နော်28နာရီတရားဝင်လုပ်ခွင့်ရှိပြီးတော့အဲ့ဒါဘာလို့လဲဆိုလို့ရှိရင်28နာရီကိုကြော်သွားပြီဆိုတာနဲ့ကျောင်းသားကိုယ်တိုင်လည်းအလုပ်လုပ်တဲ့ကျောင်းသားကိုယ်တိုင်လည်းအနေရရှိသလိုဒီကျောင်းသားကို28နာရီကြော်အလုပ်ပေးတဲ့သူမှလည်းအနေရရှိရပါတော့သူတို့ရဲ့တံငွေရှိတယ်နောက်ဆုံးထောင်ချပိုင်ခွင့်တွေအခြေအနေရှိရပါတော့သူတို့ကဘာလို့ခထားတာလဲဆိုရင်ကျွန်တော်တို့ကဒီမှာအလုပ်လုပ်ပြီဆိုလို့ရှိရင်ပတိုင်းသမားတွေကတခါလေအလုပ်ကိုစောရောက်နေလို့အလုပ်မှာအလုပ်ရှုံနေလို့ပေါ့နော်9မိနစ်10မိနစ်စောဝင်ရတာရှိတယ်တခါလေအလုပ်ကပြန်ထွက်ခါနေမှာကိုလုပ်တဲ့အလုပ်ကပေါ့နော်လူရမ်းများနေလို့9မိနစ်10မိနစ်နောက်ကျပြီးမှထွက်ရရရှိရပါတော့ဒါတွေကဘယ်ဆိုင်တွေမှာဖြစ်တော့လဲဆိုစားတော့ဆိုင်တွေမှာအများဆုံးအဖြစ်ဖြစ်တယ်ပေါ့နော်အဲ့တော့သူတို့ကဒီဟို9မိနစ်10မိနစ်ပို့တာ15မိနစ်10မိနစ်ပို့တာဒါတွေကိုကြိုပြီးတော့ဟာတဲ့အနေနဲ့26နာရီခွဲဆိုတာအများဆုံးပဲအဲ့ထက်ပိုပြီးမပေးဘူးပေါ့နော်ကုမ္ပဏီတွေကပေါ့နော်ဒီစနေတနင်္ဂနွေဆိုရင်အလုပ်တွေအဓိကခေါ်ကြတာဆိုတော့ဒီမှာလေတချို့သူတွေကတော့စနေတနင်္ဂနွေနားကြသူလည်းရှိရပေါ့နော်ဒီဂျားရက်9ရက်ပဲအလုပ်လုပ်နေကြသူလည်းရှိရပေါ့နော်ဒါကြတော့သူတို့တော်တော်အဆင်ပြေသွားကြလို့ပဲပေါ့နော်ကျွန်တော်တို့ကတော့ဒီမှာကအလုပ်ရဖို့ကစနေနေ့ခေါ်ကြတာများတယ်အဓိကကပေါ့နော်အလုပ်လုပ်တဲ့ခါမှာအိမ်ကိုပြန်လွှဲနိုင်တယ်မလွှဲနိုင်လားဆိုတော့ဒီမှာဆက်ပြီးပေါ့ခေါ်ရတာက GQ တွေခေါ်ရတယ်ပေါ့နော်ကျွန်တော်တို့ကအလုပ်မှာတနာရီဘယ်လောက်ရမှာလဲအလုပ်တစ်ခုနဲ့တစ်ခုနဲ့မတူညီဘဲနဲ့ကျွန်တော်တို့က GQ တွေလည်းခေါ်ရတယ်ပေါ့နော်ဒီမှာ 7-Eleven ဆိုလို့ရှိရင်ကျွန်တော်တို့ 7-Eleven တွေ convenience store တွေပေါ့နော်အဓိကပြောချင်တာ convenience store တွေမှာဆိုလို့ရှိရင်GQ ကနေကင်းမိုင်းနေဆိုရင်1200အဲ့ဒါကအများဆုံးပဲပေါ့နော်1200နဲ့စွန်းပေါ့နော်အဲ့ဒါအများဆုံးပဲအဲ့ထက်ပိုပြီးမရဘူးပေါ့နော်1250တောင်မှတော်တော်ခက်ရှာညတိုင်းဆိုလို့ရှိရင်တော့ဟိုဒီ convenience store တွေကပေါ့နော်ညတိုင်းဆိုလို့ရှိရင်တော့နည်းနည်းပိုပြီးရရပါတော့73 14လောက်ထွက်မယ်လို့ထင်တယ်ပေါ့နော်ကျွန်တော်ညတိုင်းမဝင်ဘူးပါဘူးconvenience store မှာပေါ့နော်ဒါကျွန်တော်ခံမှန်းကြီးပြောတာပေါ့နော်ကြာမီတလောက်ပေါ့သူတို့က10နာရီကျော်လို့ရှိရင် GQ က 25% တိုးပေးတယ်အဲ့လိုမျိုးရှိရပေါ့နော်ဒီမှာကစားသောက်ဆိုင်နေတဲ့ကြိုင်မှာကိုက10နိုင်ကျော်လိုက်ဆိုတာနဲ့ 25% တိုးပေးရကိုရလာစားအောင်အဲ့တော့ဒီညတိုင်းချင်းတဲ့သူတွေကနည်းနည်းလေး GQ ပို့ပြီးတော့များတယ်income ပို့ပြီးတော့ကောင်းတယ်ပေါ့ဂျပန်မှာလုပ်လို့ရတဲ့မျိုးဆိုင်ပါရှိတယ်ကျောင်းသားတွေအနေနဲ့အရင်ဆုံး convenience store တွေရှိတယ်စားသောက်ဆိုင်တွေရှိမယ်ကြလို့ရှိရင်စိုးကြီးတွေပါရှိမယ်ပေါ့နော်များသောအားဖြင့်ကျောင်းသားတွေဒါတွေပဲပတ်လုပ်ကြရများတယ်ပေါ့နော်တခြားဒီယာမာတိုဘာလို့လည်းလုပ်တဲ့သူရှိပါတော့ယာမာတိုကတော့အမြဲတမ်းအလုပ်ရှိနေရမျိုးတော့မဟုတ်ဘူးတခါလေးမှရှိရမျိုးလည်းရှိရယ်စားတောက်ဆိုင်နဲ့ community နဲ့ဘယ်ဟာရွေးရင်ကောင်းမလဲတတနဲ့ကိုကဂျပန်သားလေးရတယ်တလည်းဖြစ်တယ်ဒီအင်အိုဘာတွေပြန်လွှဲဖို့လည်းမလိုဘူးဆိုလို့ရှိရင်တော့ community ပဲရွေးပါလူလဲတသလိုဂျပန်သားလည်းကိုကကိုတိုးတက်လာနိုင်တယ်ပေါ့နော်ပို့ပြီးကိုကစားတောက်ဆိုင်ကကြတော့ကျွန်တော်တို့ဂျပန်သားပို့ပြီးတော့တိုးတက်လာနိုင်တယ်ပင်မန်းနဲ့ GQ လည်းပို့ပြီးများပါတယ်စားတောက်ဆိုင်တွေက1300လောက်ကစပြီးရတာများတယ်ပေါ့နော်ဒီ1280လောက်ဆိုတဲ့ဆိုင်ကတော့ရှားပါတယ်ညတော့အဖြစ်ဒီ1300 1350စပြီးရကြတာများတယ်တချို့ဆိုင်တွေဆိုလို့ရှိရင်ဂျာရက်ကို1300ပေးပြီးတော့စနေနေ့ပေးရဆို1350 1400ဒါမျိုးပေးရဆိုင်တွေရှိရပေါ့နော်ကျွန်တော်လုပ်နေတဲ့ဆိုင်တွေဆိုရင်လည်းကျွန်တော်ကိုGQ က1300ရရပေါ့နော်အဲကျွန်တော်ဒီတလုတ်ထနေနေရခုအင်းကိုပြန်ပြီးတော့လွှဲဖို့ကြတော့ဒီမှာကျွန်တော်တို့လာတဲ့လာစာတွေကဒီခုနကျွန်တော်ပြောတဲ့ GQ ပေါ်မူတည်ပြီးတော့တလားကွာခြားမှုတွေရှိပါတော့အဲ့တော့ကျွန်တော်ရတဲ့ GQ နဲ့တွက်ပြီးတော့ကျွန်တော်ရှင်းပြပေးမှာပေါ့နော်ကျွန်တော်ကတပတ်ကို22နာရီလောက်ဆောင်ချိန်ရတယ်ကျွန်တော်အလုပ်ကနည်းနည်းလေးဝေးတော့ယထာကပြန်ပြီးရတယ်အဲ့တော့ဒီယထာကတွေGQ ချိန်တွေအကုန်လုံးပေါင်းလိုက်လို့ရှိရင်တလောက်ကျွန်တော်73 14လောက်ထွက်တယ်ပေါ့နော်အဲ့တော့73 14လောက်ရပြီလို့ရှိရင်ကျွန်တော်တို့
ဒါကိုယ့်ရဲ့ profit တော့မဟုတ်သေးဘူးပေါ့နော်ကျွန်တော်ပြန်ကုန်ရမယ်အိမ်လာကပဲလာပြီပေါ့နော်အဲကျွန်တော်အရင်ဆုံးအိမ်လာကကုန်တယ်အိမ်လာကအနည်းဆုံးဒီမှာက4000ကနေစပြီးကုန်တယ်ပေါ့နော်အနည်းဆုံးအဲ့တော့အိမ်လာက4000ရေဘုံမီဘိုးကဖယ်ရေဘုံမီဘိုးက2000 3000လောက်ကုန်တယ်ပေါ့နော်4000 3000လောက်ကုန်သွားပြီပေါ့နော်အဲ့ဒါပြင်ဖုံးမေကရှိတယ်ဖုံးမေက3000 4000လောက်သွားတယ်အမှ4000ခွဲဝင်းကျင်လောက်ဖြစ်သွားပြီပေါ့နော်နောက်တစ်ခါကိုသုံးဖို့စားဖို့အတွက်ဖယ်တာက1000ခွဲလောက်ကုန်တယ်ပေါ့နော်1000ခွဲဆိုတော့5000 6000လောက်ကုန်သွားပြီအမှကြောက်ရင်ယထာကကျွန်တော်ခုနပြောတယ်ကျွန်တော်အလောက်ကနည်းနည်းလေးဝေးတယ်ပေါ့နော်ဝေးတော့ကျွန်တော်က2ဆင်းစီရတယ်အဲ2ဆင်းစီရောက်တာတစ်လောက်ကျွန်တော်18000လောက်ကုန်တယ်ပေါ့နော်ခုနက6000ရယ်2000ရယ်ပေါင်းလိုက်ကျွန်တော်8000လောက်ကုန်သွားပြီပေါ့နော်ကျွန်တော်လက်ထဲမှာ6000လောက်ပဲကျန်တယ်6000လောက်ကိုကျွန်တော်ကျောင်းလာကစုရတယ်ပေါ့နော်တစ်လောက်ကျွန်တော်ကျောင်းလာက6000လောက်စုပြီးတော့ကျွန်တော်တို့ဒီကျောင်းလာကပြန်သိမဲ့ချင်းမှီနိုင်မယ်လို့ထင်တာမှီနိုင်ပါတယ်ပေါ့နော်ကိုယ့်အကိုနည်းနည်းချွေချွေချာသုံးမယ်ဆိုမှီနိုင်တယ်အိမ်ကိုပြန်လဲဖို့လောက်ထိကြတော့မဖြစ်နိုင်ဘူးပေါ့နော်တောင်းနဲ့လာမယ်ဆိုလို့ရှိရင်အိမ်ကိုပြန်လဲဖို့ကဒီတိုင်းကျောင်းသားရဲ့လောက်ခွင့်တရားဝင်လောက်ချိန်နေဆိုရင်တော့မမီဘူးပေါ့နော်တချို့ကအိမ်ကိုပြန်လွှဲနိုင်တယ်ဆိုတာလက်ပေးလုပ်တဲ့သူရှိပါတယ်လက်ပေးလို့အိမ်ကိုလွှဲနိုင်လားဆိုလွှဲကောင်းလွှဲနိုင်တာပဲပေါ့နော်ညမှာတစ်ခုတတိထားစေချင်တာလေးရှိပါတယ်ဘာလဲဆိုရင်ကျွန်တော်တို့လက်ပေးရဖို့တော့ကိုမလွယ်ဘူးပေါ့နော်လက်ပေးရတဲ့ခါမှာကျွန်တော်ဒီမှာလူကန်ရှိဖို့လဲလိုတယ်လက်ပေးရှာတဲ့ခါမှာပေါ့နော်ကိုယ်တိုင်လည်းလက်ပေးရှာရတာခက်တယ်တချို့ကိုယ်တိုင်ရှာနေတွေ့သွားလို့လည်းရှိရပေါ့နော်နံပါတ်1တတိထားမှာလက်ပေးစစ်မစစ်ဆိုတာသိဖို့လိုတယ်ပေါ့နော်လက်ပေးဆိုတိုင်းလည်းလက်ပေးမဟုတ်ပါဘူးဒီမှာကတချို့ကလက်ပေးဆိုပြီးလက်ကနေပဲပေးလိုက်တာပဲရှိရအခွန်တင်တယ်ပေါ့နော်လက်ပေးစစ်မစစ်သိဖို့လိုတယ်နောက်တစ်ခုလက်ပေးရဖို့အတွက်အမြန်ဆုံးကကျွန်တော်တို့မှာအသိရှိဖို့လိုတယ်ခါစုတို့အသိပါရှိရမယ်ဒီမှာလူကန်တွေပါရှိရပါတော့နော်ဒီကလူကန်ကကျွန်တော်တို့ဒီကလက်ပေးပါဆိုပြီးတော့ညွန်ပေးပြီးတော့ short ကိုင်းပေးမှကျွန်တော်တို့အလုပ်ရတာအမြန်တယ်ပေါ့နော်အဲ့လက်ပေးရပြီးထားပါတော့ကျွန်တော်တို့ကဗန်ပေးလုပ်တယ်လက်ပေးလုပ်တယ်ကြောင်းသွားတယ်ဒီချိန်မှာကျွန်တော်တို့ရဲ့ခန္ဓာကိုယ်ကလုံးဝတခြားဆက်လုပ်ဖို့အတွက်အင်အားမရှိတော့ဘူးပေါ့နော်ဒီမှာတော်တော်များများလက်ပေးလုပ်တဲ့သူတွေဘယ်လိုမျိုးလုပ်လဲဆိုလို့ရှိရင်ကြား9ရက်ကိုဗန်ပေးလုပ်တယ်မနက်ပိုင်းဗန်ပေးညနေပိုင်းလက်ပေးပေါ့နော်ဒါမျိုးလုပ်ကြအများရပေါ့နော်နေကင်းပိုင်းကျောင်းသမားဆိုလို့ရှိရင်မနက်ပိုင်းဗန်ပေးလုပ်ကိုသွားတယ်ပြင်ကျောင်းသွားတယ်ညနေပိုင်းလက်ပေးလုပ်တယ်ပေါ့နော်ဒီလိုမျိုးလုပ်ကြရတယ်အများကြီးပေါ့နော်စနေတုန်းကိုလည်းလက်ပေးလုပ်တယ်ပေါ့နော်အဲ့လိုမျိုးလူတွေအများကြီးမနက်ပိုင်းကျောင်းသမားဆိုရင်ဒါမျိုးပဲမနက်စောစောဗန်ပေးလုပ်ကိုသွားတယ်မိုးမလင်းခင်သွားကြရပေါ့နော်ဥပမာဆိုကြီးတွေပါလို့လည်းရှိရပေါ့နော်တချို့ကြတော့ဒီမနက်ပိုင်းလေးခဏကိုအိတ်တယ်2 နာရီ 3 နာရီလောက်ပေါ့နော်ညနေပိုင်းကိုကျောင်းကပြန်တဲ့အချိန်မှာဗန်ပေးတစ်လုပ်ဝင်တယ်အဲ့အနေခါညပိုင်းကိုလက်ပေးဆက်တယ်ပေါ့နော်အဲ့လိုမျိုးလုပ်တဲ့သူအများကြီးရှိရပေါ့နော်ကျွန်တော်တို့ကဘာဆက်လုပ်မှာလဲပေါ့နော်ဒီခန္ဓာကိုယ်ကအဲ့လောက်ထိပင်မဲ့မှုကပြန်လာလို့ရှိရင်ကျွန်တော်တို့ဘာစားမဆက်ပြီးမလုပ်နိုင်တော့ဘူးပေါ့စားရပါလေဆက်ပြီးမလုပ်နိုင်တော့ဘူးလမ်းနေအသေးတစ်ခုလုံးဝမလုပ်နိုင်တော့ဘူးကျွန်တော်ခုအလုပ်တစ်ခုလည်းလုပ်တာစားတော့ဆိုင်တော့မှသွားတဲ့ကြာချိန်ရင်ကြားတဲ့ line key ပင်ပန်းမှုရဲ့အလုံးမှာကလည်းတနေ့ကုန်စားတော့ဆိုင်တော့ဟိုဟာလုပ်တရားလုပ်နဲ့ပြန်လာလို့ရှိရင်ကျွန်တော် landing တစ်ခုလုပ်ဖို့တော်တော်လေးအပြည့်ယူရတယ်ပေါ့နော်အဲ့တော့ဒီလက်ပေးအများကြီးလုပ်တဲ့သူတွေကလည်း landing အသစ်တစ်ခုထပ်လုပ်ဖို့ဘယ်လုံးဝမဖြစ်နိုင်ဘူးပေါ့နော်တခြား landing မဟုတ်ရင်တော့မှဒီဂျပန်သားကိုimprove လုပ်ဖို့အတွက်ပဲဖြစ်ဖြစ်နောက်ထပ် exam တွေဖြစ်ဖို့ပဲဖြစ်ဖြစ်ပေါ့နော်ဒီဟာအတွက်ကိုပြင်ဆင်ဖို့အတွက်ကိုလုံးဝလူကမလိုက်နိုင်ဘူးပေါ့နော်ကိုဘယ်လောက်ပဲစူးစမ်းအချိန်မှာခန္ဓာကိုယ်မခံနိုင်တော့ဘာမှလုပ်လို့မရဘူးပေါ့နော်ကိုကဘယ်လိုလုပ်ချင်တာလဲဒီမှာပဲရက်နေမှာလားနောက်တစ်နေရာဆက်သွားမှာလားဆိုတော့ကိုယ်တိုင်ဆုံးဖြတ်မှာပေါ့နော်ကျွန်တော်ပြောချင်တာကဒီကိုလာတဲ့ခါမှာဂျပန်လာတဲ့ခါမှာပေါ့နော်ကိုကဘာကြောင့်မလို့လာချင်တာလဲကိုလာချင်တဲ့ဥစ္စာကိုတိတိကျကျဖြစ်အောင်လို့အရင်ဆုံးစဉ်းစားပါကိုမြန်မာနိုင်ငံမှာလည်းစဉ်းစားပါပေါ့နော်ဒီအောင်မှစဉ်းစားလို့မရဘူးအဲ့ဥစ္စာထည့်သွင်းစဉ်းစားမယ်ပေါ့နော်ကိုကအိမ်ကိုပတ်စံပြန်ပြီးလွှဲချင်လို့လာချင်တာလားဒါမှမဟုတ်ကိုက college တွေတက္ကသိုလ်တွေဆက်ပြီးသွားချင်လို့လာချင်တာလား college တွေတက္ကသိုလ်တွေဆက်ပြီးသွားချင်လို့လာချင်တာဆိုလို့ရှိရင်တော့ LS ကနေတဆင်သွားတာမျိုးကအကြံပြုပါတယ်ပေါ့နော်ဒီတိုင်းအိမ်ကိုပြန်ပြီးလွှဲချင်လို့လာတာဆိုလို့ရှိရင်တော့အဆင်မပြေပါဘူးအိမ်ကိုပြန်လွှဲဖို့ဆိုတာတော့ကျောင်းသားတယောက်အနေနဲ့လုံးဝမလွယ်တဲ့ကိစ္စပါခါလီကြောက်လို့ရှိရင်တော့အိမ်ကပြန်တောင်းတဲ့ခါရင်တော့မှရှိနေရပါဘူးဂျပန်မလာခင်တခြားလေးစဉ်းစားပါကိုကဘာကြောင့်မလာချင်တာလဲဒီရောက်ရင်ကိုကဘာဆက်ပြီးလုပ်မှာလဲကိုကဒီမှာဘာဖြစ်လို့လာချင်တာလဲဆိုတော့ဥစ္စာသေးသေးချာချာလေးစဉ်းစားပါပေါ့နော်ဒီဗီဒီယိုလေးထဲမှာကိုယ့်အတွက်လိုအပ်တာလေးလည်းသိသွားမယ်လို့ထင်ပါတယ်ဂျပန်လာတဲ့ခါမှာဒီအိမ်ကိုပြန်လွှဲနိုင်လားမလွှဲနိုင်လားဆိုတော့လည်းသုံးသပ်လို့ရသွားမယ်လို့လည်းထင်ပါတယ်အဲ့တော့သိချင်တာလေးရှင်လည်းဒီ comment မှာရေးခဲ့ပါဒါမှမဟုတ်အကြံပြုချင်တာရှင်လည်းဒီ comment မှာရေးခဲ့ပါပေါ့နော်ဒီ comment အောက်မှာအားလုံးဆွေးနွေးခဲ့လို့ရပါတယ်အားလုံးပဲပြန်မှာနောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်